I have an idea. ငါမှာအကြံတစ်ခုရှိတယ် I have an idea. ငါမှာအကြံတစ်ခုရှိတယ် I have an idea. Do you live downtown? မင်းမြို့ထဲမှာနေလား Do you live downtown? မင်းမြို့ထဲမှာနေလား Do you live downtown? I live near the university now. ငါအခုတက္ကသိုလ်အနီးနားမှာနေတယ် I live near the university now. We don't live alone. ငါတို့ပဲနေတာမဟုတ်ဘူး We don't live alone. ငါတို့ပဲနေတာမဟုတ်ဘူး We don't live alone. We live with our parents. ကျွန်တော်တို့ကကျွန်တော်မိဘနဲ့အတူတူနေကြတာပါ We live with our parents. ကျွန်တော်တို့ကကျွန်တော်မိဘနဲ့အတူတူနေကြတာပါ We live with our parents. I walk to school. ကျွန်တော်အကြောင်းကိုလမ်းလျှောက်သွားတယ် I walk to school. ကျွန်တော်အကြောင်းကိုလမ်းလျှောက်သွားတယ် I walk to school. I don't live far from here. ဒီကနေကျွန်တော်နေတာနဲ့မဝေးပါဘူး I don't live far from here. ဒီကနေကျွန်တော်နေတာနဲ့မဝေးပါဘူး I don't live far from here. He doesn't work downtown. သူမြို့ထဲမှာအလုပ်မလုပ်ဘူး He doesn't work downtown. သူမြို့ထဲမှာအလုပ်မလုပ်ဘူး He doesn't work downtown. She takes the bus to work. သူမအလုပ်ကိုဘတ်စ်ကားစီးသွားတယ် She takes the bus to work. သူမအလုပ်ကိုဘတ်စ်ကားစီးသွားတယ် She takes the bus to work. She doesn't drive to work. သူမအလုပ်ကိုကားမောင်းမသွားဘူး She doesn't drive to work. သူမအလုပ်ကိုကားမောင်းမသွားဘူး She doesn't drive to work. They don't need a car. သူတို့ကားတစ်စီးမလိုအပ်ဘူး They don't need a car. သူတို့ကားတစ်စီးမလိုအပ်ဘူး They don't need a car. Let's go to the park Sunday morning. တနင်္ဂနွေနေ့မနက်ပိုင်းပန်းခြံကိုသွားကြစို့ Let's go to the park Sunday morning. တနင်္ဂနွေနေ့မနက်ပိုင်းပန်းခြံကိုသွားကြစို့ Let's go to the park Sunday morning. Good idea. ကောင်းတဲ့အကြံပဲ Good idea. ကောင်းတဲ့အကြံပဲ Good idea. You ride your bike to school. မင်းကျောင်းကိုဆက်ပြီးစီးသွားတယ် You ride your bike to school. မင်းကျောင်းကိုဆက်ပြီးစီးသွားတယ် You ride your bike to school. You don't live near here. မင်းဒီအနီးနားမှာမနေဘူး You don't live near here. မင်းဒီအနီးနားမှာမနေဘူး You don't live near here. He works near here.
သူဒီအနီးနားမှာအလုပ်လုပ်တယ် He works near here. သူဒီအနီးနားမှာအလုပ်လုပ်တယ် He works near here. I sleep late on weekends. ကျွန်တော်စနေတနင်္ဂနွေမှာနောက်ကျမှအိပ်တယ် I sleep late on weekends. ကျွန်တော်စနေတနင်္ဂနွေမှာနောက်ကျမှအိပ်တယ် I sleep late on weekends. What time do you get up? မင်းဘယ်အချိန်အိပ်ရာထလဲ What time do you get up? မင်းဘယ်အချိန်အိပ်ရာထလဲ What time do you get up? I get up at noon. ကျွန်တော်မွန်းနေ့မှအိပ်ရာထတယ် I get up at noon. ကျွန်တော်မွန်းနေ့မှအိပ်ရာထတယ် I get up at noon.